Dia ngelawan. Jauh Kuzero Kuzero si lo sabi ya tua lah wah tua leh lah wah eh tu lo sekarang apa ni อันนั้นเป็นอุซูอันนั้นเป็นมันส่งเจอเรื่องอุซูอ่ะมันป้อนอ่ะมันป้อนโอ้เจ้าหนูรู้อ่ะเจ้าหนูรู้จีเวจะเจอเจอด้วยเจ้าหนูรู้ป่าพี่พี่สุดอ่ะเจ้าหนูรู้อ่ะดีพี่นี่แข่งบอกว่ามาเตะเลยมันทุเรศเลยเออมันทุเรศเจ้าเจ้ามือเจ้าหนูรู้ว่าเราเชิงซิงกาล่ามันลุ่มยาวลุ่มมาเว้ยเออเราทุเรศก็เจอเราลุ่มพูดเลยทุเรศยืดเชิดกุญชีเลยสุดเด็ดมาเลยสุดท้ายมันยืดเชิดกุญชีเลยยืดเชิดกุญชีเลยตอนนี้อันนั้นเชิง
အဲ့ဒါအဲ့ဒါအမှန်ပဲပေါ့နော်အဲ့ဒါအမှန်ပဲဒါကိုစပြောသွားတဲ့ဟာပေါ့နော်အဓိကတော့ကျွန်တော်တို့အခုတိုက်ပွဲဝင်နေကြတဲ့လူငယ်တွေကရောက်ပြည်သူတွေကပေါ့နော်ဒေါ်လန်ပြည်သူတွေဒေါ်လန်တပ်ဖွဲ့တွေကရွေးချယ်စရာမရှိတော့လို့ဒီလမ်းကိုရွေးချယ်တာပေါ့နော်အဓိကတော့ရှေ့မှာငင်းငင်းချမ်းချမ်းနဲ့တော့ဒါဆန္ဒပြအရာတွေဆန္ဒထုတ်ဖော်တာတွေလောက်ခဲ့ပြီးသွားပြီပေါ့နော်ဒါမဲ့လည်းအဲ့ဒါကဒါဖိနေဖိနေတာတွေနှိမ့်ဆက်တာတွေတပ်ဖြတ်တာတွေလွန်လွန်ကျွတ်လောက်လာတဲ့အခါငါတို့လည်းပြန်ချမှရတော့မယ်ဆိုတော့နောက်ဆုံးရွေးချယ်စရာမရှိတဲ့တခုတည်းသောရွေးချယ်မှုကြောင့်လို့ဒီလိုမျိုးတွေလောက်တာပေါ့နော်စစ်တပ်ခကောင်တွေကြအဲ့လိုမဟုတ်လေသူတို့ရွေးချယ်လို့ရတယ်သူတို့ပြည်သူ့ဘက်မှာရက်တည်မလားရက်တည်လို့ရတာလေအခုသူတို့ကာကွယ်သူတို့ကာကွယ်ပေးနေပါရဲ့ဆိုတော့အာဏာရှင်ကပေါ့နော်သူတို့ကိုချနှင်းနေတယ်အုံချနေတယ်သူတို့ကိုအသေးခံခိုင်းနေတယ်ပေါ့နော်အဲ့လိုမျိုးဟာကိုသူတို့မှာရွေးချယ်권ရှိရသားနဲ့ဆက်ပြီးကာကွယ်ပေးနေမယ်ဆိုရင်သူတို့ဘလုံးမအဆင်ပြေနေစရာအကြောင်းမရှိဘူးဒါကြောင့်မလို့သူပြောတာပေါ့နော်ကျွန်တော်တို့လို့ရွေးချယ်စရာမရှိလို့ဒီလမ်းကိုသွားနေရတဲ့သူတွေနဲ့ပေါ့နော်ရွေးချယ်စရာရှိရသားနဲ့ဒီလမ်းကိုရောက်လာတဲ့သူတွေနဲ့ကျွန်တော်ကကောင်းချင်းဆိုင်တိုက်မယ်ဆိုလဲကျွန်တော်ကပျော်ပျော်ကြီးတိုက်တာပေါ့ဒါအမှန်ပဲပေါ့နော်အဲ့တော့စစ်တပ်ဘက်ကအာဏာရှင်ရဲ့အတုံးချခံဖြစ်နေတဲ့သူတွေလဲဒီဥစ္စာကိုတိကျနားလည်သင့်တယ်ပြည်ရိုက်ချက်ဘာချက်ကြီးမလဲအမေသားလေဘာရေအမေသားပြည်ဘာဒီနဲ့ချက်ကြီးမလဲဟမ်ဘာနီးတဲ့ချက်ကြီးမလဲဟုတ်လေဘာနီးရဲ့ဘာနီးမဟုတ်မပါလာလားဟာတော့မမေ့တာလားဟိုဟိုဟိုဘယ်နဲ့ပဲပါလဲတောင်းချရတယ်ခဏပြန်ဟုတ်ရတယ်ရတယ်အင်းရောက်လို့ဒီလိုเนาะအဲ့ဒါကျွန်တော်အဲ့ရောက်သွားတဲ့အချိန်မှာကျွန်တော်စီးသွားရဲ့ဟိုဘယ်နဲ့ပဲပါတယ်ညက်ဖက်မှာပါသွားဘူးပေါ့ဗျာမပါသွားဘူးအဲ့ဒါကအစလိုက်ကြည့်နေလိုက်ကြည့်ပြီးတော့ဟိုအစ်တမတက်မြတ်ဟိုပါပေါ့နော်ဟိုဖက်နှက်ကောပေါ့ဖက်နှက်မပါလာဘူးလို့ဟိုပါပဲပါတယ်အဲကျွန်တော်ခြေပြောင်နဲ့သွားလို့ဆိုတော့မြင်ပြီးတော့အဲချက်ချင်းဖက်နှက်တင်ရယူလာပေးရပေါ့နော်အဲပြီးတော့ဒီခုနကျွန်တော်မေးတယ်ဘာဟင်းလဲဆိုတော့ဒါအမဲသားပေါ့နော်ရွာလေးကပြေးလိုက်တာအဲ့ဒါမဲ့တေချာပြန်မေးကြည့်ရဲ့အချိန်မှာအဲ့မဲသားကအဲပြောရရင်ပုံမှန်ဒီကိုစားကျင်တဲ့ချိန်တိုင်းစားလို့ရနေတဲ့ဟာမျိုးမဟုတ်ဘူးသူတို့ရှားပါနေတာဗျာပြောရရင်လေဟိုအဲ့လိုမျိုးအခွင့်အရေးလေးရမှအမဲပေါ်ပါပေါ်အဲလာရောက်မှဒါမျိုးပုံစံမျိုးကြမှစားရတဲ့အဖို့တန်ဟာမျိုးပေါ့နော်အဲကျွန်တော်နဲ့သွားတဲ့အချိန်မှာဂျုံကြိုက်တယ်အဖွဲတွေကအဲ့လိုမျိုးပေါ့အချို့ဟာကြရင်ခုမှဗာလေးစားကျင်နေဆိုတဲ့စိတ်ကူကတော့လူတိုင်းမှာဖြစ်တာပဲပေါ့နော်အဲငါတို့ဒါဟာဒီနေ့တော့ငါဗာလေးစားကျင်လိုက်တာဟာဝတားလေးစားကျင်လိုက်တာအမဲသားလေးစားကျင်လိုက်တာဒါမျိုးစိတ်ကတော့ကျွန်တော်တို့ဒါဘယ်လိုပဲဖြစ်တာပဲလေပေါ့နော်ဒါပေမဲ့ကျွန်တော်တက်ဖွဲ့တွေမှာအဲ့လိုစိတ်မျိုးဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးစားဖို့အခွင့်အရေးမရှိဘူးသူတို့ရှိတဲ့နေရာမှာသူတို့ရောက်တဲ့နေရာမှာရတဲ့ဒါအသားငါးဒါမှမဟုတ်လေဒါဟင်းသီးဟင်းရက်ဒါမှမဟုတ်လေသမင်းတက်တက်နဲ့ရောပြီးတော့စားလို့ရမယ်ဟင်းတမယ်ဖြစ်ဖို့ဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်သူတို့စားနေရတယ်ပေါ့နော်အဲ့ချိန်မှာသူတို့ကြီးများတယ်ဘာလည်းမရှိတော့အဲတကယ်ကိုလုံးဝဟိုစားကျင်နေဆိုတော့စိတ်ပဲရှိပြီးတော့မစားရတဲ့ရက်တွေလည်းအများကြီးပဲဆိုတော့ပြောချင်တာပေါ့နော်ဟိုကတစ်စက်တာလည်းရတာပဲဒါကျွန်တော်တို့ဟောကန်ကောင်းတော့ရောက်သွားကြမှာကွတ်တီးဟမ်ပြင်းစီရောက်ဖွေလည်းပြောလို့ဆိုင်ပြင်းစီရောက်အဲ့ဒါနဲ့ဈေးပါခင်ဗျာအာဈေးပါခင်ဗျာဒီရတယ်စားတယ်ငါ့ကိုဆေးနေတယ်ဟုတ်တယ်အတိအကျလို့ပါလေ။ဟာ
ဒီချင်းပတ်တိုက်ကြည့်ပါကျွန်တော်စကားလာမှာဘိုးကြီးခဏမပါတော့ဘူးဟုတ်ဟုတ်ဆုံးလေဘယ်ဖြစ်ဘိုးကြီးတော့ဘိုးကြီးတော့ဘိုးကြီးတော့အရင်ချက်ပေါ့ဘိုးကြီးချောပြတ်သွားတယ်ဥလေးရော900ဒါမှမဟုတ်ဥလေးအဲဒီကောဒီကောဒါမဲလုံးစုံမဲလုံးဒီကောနာမည်ပေးတာစုံမဲလုံးတကောင်နေလေးရှိတာတဲ့နောက်ဆုံးတန်ရောစင်ဖြစ်ပြီးတော့ချက်မဆောင်လောမတန်ရောစင်ဖြစ်တာအဲ့ကောင်လည်းအရင်အကျော်တင်းတာတဲ့အဲတွေ့တဲ့နေရာသေးပေါက်တဲတဲ့လိုက်ကြည့်လိုက်ကြည့်အဲဒါကျွန်တော်ခုနပြောလို့ပေါ့အာတော်လေးတောင်ထဲမှာရှာစားကြတာပေါ့နော်တောင်တောင်မွေးတို့အကောင်ညွန့်ก่อนเราจะชิ้นสุบยาบ่เลยเออถ้าเราเอาตะเนี่ยคี้เสร็จมาบ่เปียตัวเสียอภิเษกพอจะจี้เนาะกาหมองสกีต้องว่าซงไก่นะเล็ดดิบาดิโอ้ว่ายังตายาได้เนี่ยเลดิบ่เนาะชั่วเนี่ยเลดิอ่ะตะแกชุกินเลดิอ่ะแลละไม้ลามีเนี่ยจีละเยอ้วยตะลีเนี่ยอ่าตะแกกูลงว่าตะตายาเนี่ยเลดิแหละชื่อมาเยอะลงว่าไส้แท้มาลุลัดป่อบาตัวเออถ้าจะเอาตะพั่วดิบ่เนาะเออตะคาตะลีเออตะคาตะลีถ้าจะเอาตะพั่วดิอะโหลตรุ้มมาเมียๆซะๆหน้าอยู่อ่ะเนี่ยนี่เมียๆซะๆไม่ชื่อเออไส้ကျော်ရှင်မှုတော့ဗောနော်နီလန်းနေများများစားမရှိဘူးဂီတာလေးတီးမယ်တချင်းလေးဆိုမယ်အိမ်နဲ့ဖုံးပြောမယ်အဲချစ်သူကောင်မလေးရှိရင်ချစ်သူကောင်မလေးနဲ့ဖုံးပြောမယ်အဲဒီလောက်ပဲဗောနော်အဲအင်တာနက်ရတဲ့ချိန်အဲမီးစက်နှိုးတဲ့ချိန်ဖုန်းလေးတွေအားသွင်းမယ်အားဒါဖုန်းလေးတွေတုံးမယ်ဗောနော်ဒါမျိုးလောက်လေးပဲသူတို့မှာဒါစိတ်ပန်းဖြေစရာရှိတယ်ဗောနော်ဒါပေမဲ့လည်းသူတို့တွေရမျက်နှာတွေကဒါပြောတဲ့အတိုင်းပဲဗောနော်လုံးဝကြည်လင်တက်ကြွပြီးတော့ဒီပေါ်မှာလုံးဝစိတ်ပြတ်သွားတာမျိုးပေါ့နော်စိတ်တက်ကြနေတာမျိုးကျွန်တော်တို့တက်ရောက်အောင်ကိုမတွေးခဲ့ဘူးအဲ့ဒါကြီးကတော်တော်ကိုကျွန်တော်တို့လူငယ်တွေကျွန်တော်တို့တွန်လိုင်းသူလေသူရဲကောင်းတွေကိုပေါ့နော်တကယ်ဂုံပြူချီချူလေးစားရမယ်အာလူငယ်တွေဖြစ်တယ်ဆိုတော့သိတာစီတယ်တကယ်ကိုသူတို့ရဲ့ဒါမျက်နှာကြီးကြီးလိုက်ရင်ဒီနောက်နေ့လောက်ရမယ်သူတို့ရဲ့လုပ်ငန်းစဉ်တွေအဲနောက်တစ်နေ့မှာငါတို့စစ်တက်ကိုဘလို့နီးလန်းနဲ့တုံးပြီးတော့ချမလဲစော်မလဲဘလို့မျိုးပြင်းမလဲဆိုတော့အတွေးတွေအဲဒီဟာတွေကိုအကောင့်တွေဖို့အတွက်စူးစမ်းနေတာတွေဒါတွေနဲ့ပဲသူတို့တွေရှင်းတန်းနေကြတယ်ဗောနော်ရှေ့တန်နေကြတယ်ရှေ့ဆက်သွားနေကြတယ်အလုံးဝဒီဘောမှာစိတ်ပြတ်သွားတာအခက်ခဲရအများကြီးပဲအခက်ခဲရအများကြီးလိုအပ်ချက်တွေလည်းအများကြီးပဲဒါပေမဲ့အဲ့ဒီဘောမှာကိုသူကမမှုတော့ချနေကကျွန်တော်တို့နဲ့တကားဝိုင်းလေးလုတ်ဖြစ်ခဲ့တာပေါ့နော်သူရဲ့ခစားချက်လေးတွေအများကြီးပြောပြပါကျွန်တော်အများကြီးပြောပြတယ်အဲသူတို့တွေရခံယူချက်စီးတဲ့တွေကိုတကယ်လေးစားဖို့ကောင်းတယ်ပေါ့နော်ခုနကတချင်းစုံနေရာလေးမြင်လို့အဲအခုလိုမျိုးလေးဒါအမိရလေးဒါသူရဲ့ခစားချက်တွေကိုလာပြီးတော့ဝေမျှပေးတာဖြစ်ပါတယ်ဒီသူတွေလည်းအားတက်လိမ့်မယ်လို့ကြုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဟုတ်တယ်ဟုတ်သူလည်းမတယောက်ကြားတာလေကျွန်တော်တို့ဒီအပိုင်းပြည့်ပြည့်ပါကြာတယ်။ဒါတော့ခတ်ချတာ။နည်းလေးအုံး။ရှုကင်းကြီးရတော့ဒါရသာမင်း။အဲ။ဒါလည်းအမတရဆိုတာကျွန်တော်တို့ပြန်တဲ့လမ်းပါပေါ့နော်။အဲကျွန်တော်တို့အဖွဲလိုက်ပို့တဲ့ချိန်မှာအဲလမ်းတနေရာမှာပေါ့နော်။ဒါအကားအကြုံလိုက်တာ။ဒေသခံပေါ့နော်။ဒေသခံရွာကဦးလေးတယောက်ပေါ့နော်။အကားအကြုံလိုက်တယ်။သူကဒွင်းသီးချင်းတော်ကြီး2000ပါ။ဒွင်းသီးတွေသူကအဲကျွန်တော်ကမသိဘူးအဲသူကကားကြုံလိုက်ပြီးတော့သူကဒီအဟိုးအပေါ်ဘက်တိသွားပြီးတော့သူကအဲ့ဒွင်းသီးတွေကိုရောင်းမှာအဲရောင်းပြီးတော့မှသူပြင်ပြပန်းနဲ့သူဒါစူးစမ်းပြီးတော့ငွေရှာနေရတဲ့ပုံစံမျိုးပေါ့ဗျာအဲ့မှာဒါကျွန်တော်တို့ကားနဲ့သူကအကြုံလိုက်လို့ရလားဆိုပြီးတော့အဲ့လိုပဲအဲ့ဘက်မှာအမြဲတမ်းအတိုင်းပဲဘယ်သူမှခချင်းဝင်တယ်မဟုတ်အဆင်ပြေတယ်တန်းခေါ်သွားပြီးရယ်ပေါ့နော်အဲ့တော့ကျွန်တော်ကလည်းဟာတက်ဦးလေးတက်သွားမယ်ပေါ့နော်အဲ့ဖြစ်ချင်တော့ဒါအခုဒွင်းသီးခွဲစားတဲ့နေရာပေါ့နော်အဲ့နေရာမှာကျွန်တော်ကကားကျွန်တော်ရှိမှရှိတဲ့ဒါကြောင့်တော်လိုင်းတက်ဖွဲ့တွေပဲအဲတခြားအဖွဲ့ပေါ့နော်နောက်ထပ်အဖွဲ့တွေအဲ့ဒီအဖွဲ့တွေကအဲ့မှာကားတစ်ခုခုပြက်နေတာပေါ့နော်ကားဆက်ပြက်လို့ဆိုပြီးပြင်နေကြတော့လမ်းတလမ်းမောင်းပုံစံမျိုးဖြစ်နေတာဟုတ်ဖြစ်နေရကြတော့ကျွန်တော်ကားရက်ထားတဲ့ချိန်ကားကိုနောက်ပြန်ဆုပ်ပြီးတော့အဲ့မှာကားရက်ထားတော့ကားဘဝနေဆင်းပြီးတော့အဲ့ဦးလေးနဲ့အဲ့ဘာညာစားရကစကားပြောပေါ့အဲ့အဲ့ချက်ကြောင့်ဦးလေးဘာသွားလုံးပါလဲအာဒွင်းသီးသွားရောက်မှာဟာဗျာစောစီးမပြောဘူးပေါ့နော်
အဲကျွန်တော်ကအဲ့လိုဒီတွင်းသီးဒီဘက်ကိုပြန်လာရင်ဝယ်လာမယ်ပြီးရင်လက်ဆောင်တွေပေးမယ်ပေါ့နော်အဲ့လိုမျိုးကျွန်တော်အစနဲ့တွေးထားပြီးသားဒါပေမဲ့အဲ့လိုမျိုးအခွင့်မကြုံဘူးဗျာမကြုံဘဲနဲ့ပြန်လာလိုက်ရတယ်ဒါပေမဲ့လည်းလုံးဝကန်ကောင်းထောက်မှစားနဲ့အဲ့ဦးလေးရအဲ့ကားနဲ့တခါကျွန်တော်ကားနဲ့တခါပဲပါလာပြီးတော့သူကိုယ်တိုင်ကအဲ့တွင်းသီးကိုသွားရောက်မှုလုပ်နေတယ်ဆိုတာလည်းသိရောအာချက်ချင်းဝယ်တာဒါတွင်းသီးနှစ်ချင်းလုံးကိုပြုတ်ဝယ်ပလိုက်တယ်ဝယ်ပြီးတော့အဲ့မှာကျွန်တော်တက်ဖွင့်နေအတူတူအိုင်နာလေးတွေတွင်းသီးတွေပါလေခွဲစားပြစ်လုံးဝကားပြတ်တာကိုအခွင့်ကောင်းယူပြီးတော့နားယူပလိုက်တာပေါ့နော်အတိတ်ကပြည်သူတွေအရင်လည်းချစ်စရာကောင်းတယ်သလားဟိုကျွန်တော်ကထဲ့ကြမှာပါဘူးဗျာဆာလိုက်တစ်လုံးပါတယ်ချင်းတစ်လုံးပါတယ်ဆာလိုက်ကတော့ဒိုင်းထဲ့တင်ပေးလိုက်ရအဲတွင်းသီးပေါ့နော်ချင်းထဲမှာပါတဲ့တွင်းသီးတွေကြောင့်ကျွန်တော်ကဒါထုတ်ထားလိုက်ရင်အကုန်လုံးပလဲကုန်ပါဘူးလမ်းလည်းဆိုတော့အဲ့နဲ့ဖာတိပေါ့နော်ချင်းရောပေးလိုက်ပါလားပေါ့နော်အဲချင်းလည်းတကယ်လို့ဟိုဟာဖြစ်တယ်ဆိုရင်ချင်းလဲဝယ်မယ်ပေါ့နော်အဲ့လိုပြောချင်သူကမဟုတ်တဲ့ချင်းထည့်ပေးလိုက်မယ်ပေါ့နော်ဒါပေမဲ့နောက်နေ့အကြုံရှိတဲ့ခြားကြရင်ဒီဘက်ကိုပဲပြန်ပြီးတော့ဒီချင်းလေးပြန်ပို့ပေးလိုက်ရပြီပေါ့နော်အဲ့လိုမျိုးဗျာအရင်ချစ်စရာကောင်းတယ်ဗျာပြီးတော့သူကကျွန်တော်အဲ့လိုဝယ်တော့သူကကျေးဇူးရတင်းနေတာဘာလို့လဲဆိုတော့သူကဆက်ပြီးတော့သူကသွားရအောင်ပါဘူးတကယ်လို့သွားပြီးသွားရင်ကားကြုံရှိရင်ကားကြုံနဲ့လာကားကြုံမရှိဘူးဆိုသူကချင်းချင်းပြန်လာမှာအဲ့ခီးကဝေးအဲ့လိုမျိုးပုံစံမျိုးဆိုတော့သူကဒါသူဟိုးထီလဲသွားစရာမလိုဘူးပြန်အဲ့မှာရောက်လို့ဘယ်တော့ရောက်ရမလဲမရောက်ရမလဲသူမသိဘူးဒါပေမဲ့ကျွန်တော်နဲ့တွေ့တဲ့အချိန်မှာကျွန်တော်အကုန်လုံးဝယ်လိုက်တာဆိုတော့ချက်ချင်းလဲရောင်းကုန်သွားတယ်အဲသူကပတ်စံနေပိုက်ပြီးတော့လောကပြန်ဆင်းသွားကိုပဲနဲ့အရင်ချစ်ဖို့ကောင်းတယ်ဒါလည်းအမှတ်တရပဲပေါ့နော်ဘယ်အချိန်ကုန်တော့မှဆိုတော့ဒါလေးနေရာယူရဲသူ့နေကြီးတခေါတော့ပြလိုက်ပြီဘောထပါဘောခွေးနဲ့ကြိတ်ကြရောင်းတော့ဘိုးတို့ကအဲ့မှာဟောအဲရှေ့ကရှေ့ကကောင်းသွားတက်သွားပြီ။ဟုတ်ကဲ့။သူကမင်းရအောင်လို့နေတာ။အဲဒါကြောင့်ကျက်တဲ့မှာအဲထပ်ပြီးတော့ဟိုကျက်တဲ့အခုလုပ်နေတဲ့ campaign လေးရှိတယ်ပေါ့နော်။အဲ The Life Armor Project လာမြင်တယ်။အဲဥစားလေးလုပ်နေတယ်။အဲမှာတိတ်တော့ campaign ပေါ့။အဲမှာကျွန်တော်ရောက်တဲ့အချိန်မှာအဲ project လေးကလုပ်ဖို့အတွက်သူကဆိုင်းပြင်းနေကြ။အဲတော့အဲမှာတည်းကကျွန်တော်ကအဲ project နဲ့တော့ပေါ့နော်ဗီဒီယိုလေးနှစ်ခုကျောင်းရိုက်ပေးခဲ့တယ်ဒါကတော့ဒါကိုတွေးတို့အရှိတို့ ਨੇ ကျွန်တော်တပုတ်အဲခုနနောက်ထပ်တပုတ်ကဆိုတော့ကျွန်တော်ဒါအဲဒီဗီဒီယိုရင်းမိတွေပေါ့နော်အဲစစ်သမီးတွေပေါ့အဲသူတို့ ਨੇ တပုတ်ပေါ့နော်အဲအဲ့တော့အဲ့ဒီနေရာကျောင်းရိုက်ပေးခဲ့တဲ့ဟာလေးအဲ့မှာကျွန်တော်ဒါမမရပြောရရင်ပေါ့နော်ဒီအဖွဲ့တွေကတကယ်ကိုဟိုအားကိုစိတ်လိုလျားနဲ့လှုပ်ပြီးတော့ဒီဟာကိုအောင်မြင်နေကြတယ်ဘာလို့လဲသူတို့တိုက်ပွဲဝင်နေကြတယ်အဲတိုက်ပွဲဝင်ခြင်းတဲ့ခါမှာဒီဥစ္စာကိုရစီခြင်းနဲ့ရခြင်းနဲ့ဆိုတဲ့ပုံစံမျိုးနဲ့လုပ်ကြတာ哦အဲကျွန်တော်တို့ဒီ post တွေ share တယ်ဆိုတဲ့ခါမှာတနာဟုတ်တော့ကောင်းတယ်ဗျာဒီလားကျွန်တော်တို့အောက်မှာလာကြည့်လိုက်ဆိုသူတို့အဖွဲ့လေးကြီးပဲအဲသူတို့ရဲ့မရှိမဲ့ follower လေးတွေကို mention ခေါ်ကြတယ်အဲပြီးရင်ကူညီပေးကြပါအောင်ပြီးရင်ကျွန်တော်တို့ဒီ post လေးကို share ပေးလို့တင်ပေးလို့ကျွန်တော်တို့ကိုကျေးဇူးတင်ပါတယ်အများစုကအဲ့လိုဟာမျိုးလေးဖြစ်နေအဲ့တော့တော်လန်ပြည်သူအနေနဲ့လည်းဒီလူငယ်လေးတွေဒီသူရဲကောင်းလေးတွေပေါ့နော်အဲသူတို့ရဲ့ဆန္ဒတွေဖြည့်ဝါဖို့အတွက်ကိုတပတ်တလန်းအနေပါဝင်စီခြင်းလဲဆိုတာလေဒါလည်းတစ်ဆက်တည်းပြောပြပေးရပါဘောနော်အဲသူတို့ ਨੇ ပြောတဲ့အချိန်မှာလဲသူတို့စီကနေစိတ်ခွန်အားတက်ကြွစရာလဲဘာတွေရှိလဲဆိုတော့တယောက်ကသူကအမြဲတမ်းတိုက်ပွဲဝင်ခြင်းတိုက်ပွဲဝင်ခွင့်မရသေးဘူးဘောနော်ကျွန်တော်ကအမျိုးသမီးတွေဖြစ်တဲ့အတွက်ဘောနော်တော်ရဲတောင်ထဲမှာသူတို့ရဲ့အကြီးမားဆုံးအခက်ခဲကဘာဖြစ်မလဲဆိုတော့ကျွန်တော်ကစဉ်းစားမိရရှားမဟုတ်ပါဘူးအဓိကတော့အမျိုးသမီးတွေဖြစ်တဲ့အတွက်ဒါအပေါ်ပါသွားတာမှအစားရေချိုးတာအဆုံးစားရေးတောက်ရေးပေါ့နော်ပြီးရင်ဒါလာစဉ်ဖြစ်ပျက်တဲ့ဒါကိစ္စမျိုးတွေမှာသူတို့ခက်ခဲမယ်လို့ထင်တာသူတို့အဲ့ဒါတွေကိုအခက်ခဲလို့မထင်မတော့ဘူးသူကဘာလဲဆိုတော့သူစစ်မတက်ရသေးတာကိုသူကအခက်ခဲဆုံးပဲအဲ့တော့ဒါဒီညီမလေးဆိုလဲသူကအမြဲတမ်းမှစစ်တိုက်ရှင်နဲ့ဆရာထက်တယ်အဲ့နောက်တစ်ယောက်ကဆိုလဲအဲ့တိုင်းပဲသူတို့ရဲ့စိတ်ဓာတ်တွေကတကယ်မှကြောပြီးကြောက်ဖို့ကောင်းတယ်ပေါ့နော်အဲကျွန်တော်တို့တွေ့တဲ့ချိန်မှာဆိုစိတ်မကောင်းစရာပေါ့နော်ကျွန်တော်ကညီမလေးမာရောဘလို့အမှတ်တရမျိုးတွေရှိတယ်လဲဆိုပြီးတော့မေးလိုက်တဲ့ချိန်မှာသူကစိတ်ထဲမှာသွားပြင်းမြင်တာတော့ဆိုပြီးတော့ရင်3လလောက်ကမှသူ့ရဲ့ကောင်းလေးတိုက်ပွဲမှာကြာသွားတယ်ပေါ့နော်အဲဥစ္စာတော့ပြည့်ပြည့်မြင်သူကပါဇက်ကနေဘာမှထပ်ထွက်လာတော့ဒါကျွန်တော်စကားပိုင်းမှာလည်းဒါကိုတွေ့မြင်ရမှာပါကျွန်တော်တွေ့ရတဲ့အချိန်မှာအဲ့ထက်တောင်မှဟိုကျွန်တော်ပြောဘယ်လိုပြောရမလဲဗျာဟိုပြောလို့မထွက်ဘူးပေါ့နော်ဟိုရိုက်ခွေးဆိုအကြာကြီးရက်သွားရိုက်နေတဲ့သူတွေကလည်းရက်သွားကျွန်တော်လည်းရက်သွား तू ကလည်းရက်သွား तू ကအဲ့လိုမျိုးတွေ့တွေ့ကြီးနဲ့လုံးဝမြေတွေပါဝဲလာကျွန်တော်လည်းမခံစားနိုင်ပြီးရင်အဲ့လိုမျိုးသူအဲ့လိုဖြစ်ဖြစ်ချင်းမှာကျွန်တော်ချက်ချင်းလိုက်ငယ်ဘာနဲ့နှစ်သက်ရမှန်းကျွန်တော်မသိဘူး။ရောက်လူငယ်တွေမှာအဲ့လိုအခက်အခဲရှိတယ်။ရောက်လူငယ်တွေမှာအဲ့လိုအမှတ်တရရှိတယ်။အဲ့လိုရင်နာစရာတွေအများကြီးရှိတယ်ပေါ့နော်။ဒါပေမဲ့လည်းအဲ့ရင်နာစရာတွေကိုခါးစည်းခံပြီးတော့အခုချိန်ထိတက်တက်ကြွကြွနဲ့မြေပြင်မှာအခုချိန်ထိပါဝင်နေတယ်ဆိုတော့သိစေချင်တာပေါ့နော်။အမျိုးသမီးတွေဖြစ်နေကစားဒီတိုက်ပွဲမှာသူတို့လည်းပါဝင်ခွင့်ရဖို့အတွက်ကိုအခုချိန်ထိဇွဲနှပွဲကြီးပြီးတော့သူတို့တွေပါဝင်နေကြတဲ့ဒါဗီဒီယိုညီငယ်ညီမငယ်တွေအများကြီးရှိတယ်ဆိုတော့သိစေချင်တယ်အဲဒီထဲမှာကျွန်တော်အမျိုးသမီးတွေကလည်းဒါကျွန်တော်ညီငယ်တွေနဲ့တန်းတူ
တိုက်ပွဲဝင်နိုင်ဖို့အတွက်ကိုစူးစမ်းနေကြတယ်အများကြီးရှိရပါတော့ချို့ဆိုအများကြီးပဲတိုက်ပွဲဝင်နေကြပြီဒါကြောင့်ဒီခီးစဉ်ကကျွန်တော်ကကျွန်တော်တို့အဖွဲသွားတဲ့အချိန်မှာကျွန်တော်ကအမှန်တမ်းပြောရရင်တော့ဟိုကျွန်တော်တို့ပေးနိုင်ခဲ့တယ်ဆိုတဲ့ဟာကပမာဏနည်းပါတယ်ပေါ့နော်သူတို့မြေပြင်မှာလုပ်နေရတဲ့လိုအပ်ချက်တွေကကျွန်တော်တို့ပေးနိုင်တဲ့ပမာဏထက်အများကြီးလိုအပ်တာတွေတွေ့ရတယ်အဲကျွန်တော်တို့လည်းဒါအခုဆိုရင်ကျွန်တော်သွားတဲ့အချိန်မှာအဖွဲ၃အဖွဲ၃ဘွဲ့ပေါ့နော်၃ဘွဲ့၃ဘွဲ့ဆိုတော့ဒါကျွန်တော်ကော်ပိုရာလည်းကျွန်တော်တို့ဒါဖတ်တောင်းပေးနိုင်ခဲ့တယ်အဲပြီးတော့စသစ်နောက်အတွက်ကိုကြတော့ကျွန်တော်ကပါဝါစတေးရှင်လေးကျွန်တော်ယူသွားဆိုတာပါဝါစတေးရှင်2000တန်တယ်ပေါ့နော်2000တန်တယ်အဲအဲဥစားလေးကဟိုသူတို့အတွက်ကြအရန်အသုံးဝင်နေတာဗောနော်အရန်အသုံးဝင်နေတာအဲကျွန်တော်ကအဲ့ဟာလေးယူသွားအချိန်မှာကျွန်တော်ကအဓိကတော့ရိုက်ကွေးရဲ့အတွက်ယူသွားတာအဲရိုက်ကွေးကျွန်တော်ညဘက်တွေမှာဒါခုနပြောလို့ဗောနော်တနေ့ကုန်ရိုက်ပြီးတော့ညဘက်တွေမှာကျွန်တော်ကတ်ပြန်ကူတာပဲဖြစ်အဲ့ဒီလောက်တာပဲဖြစ်ဒါမျိုးပုံစံမျိုးပြန်လုပ်ဖို့အတွက်ကိုကျွန်တော်ကမီးစင်ပြောင်းဆိုယူသွားကြဒါပေမဲ့ကျွန်တော်ပြန်မယ်ဆိုတဲ့အချိန်မှာကျွန်တော်ကသူတို့လိုအပ်နေတာတွေ့ရကြတော့ကျွန်တော်ပြောတာဗောနော်အဲချက်တက်ကအဲကျွန်တော်ဆရာစောဗောနော်ဆရာစောဒါလေးယူထားမလားဗောနော်ကျွန်တော်သူတို့လိုအပ်နေရလဲမြင်ရတာဟုတ်အဲကျွန်တော်ဒါလေးယူထားမလားသူမျက်လုံးတွေပါရောင်လက်သွားရောင်လက်သွားလက်သွားပြီးတော့အာယူပါဘောနော်ဝေးပြေးလိုချင်တာဗောနော်အဖွဲတက်လိုအပ်နေတာဟုတ်ဗောနော်အဲ့လိုမျိုးဆိုတော့အဲကျွန်တော်ပေးခဲ့မယ်လို့ကျွန်တော်ပြန်လာနဲ့ပေးခဲ့မယ်ဗောနော်ဒါနဲ့ကျွန်တော်ပြန်တဲ့နေ့ဗောနော်ခုနလိုကျွန်တော်အပြန်ခီးစဉ်ကိုသူတို့ live ပုံကနေကြအဲ့ဆရာရောက်ချလာရောက်ချလာပြီးတော့သူဒီဟာလေးကိုပဲကြည့်နေကြည့်နေပြီးတော့ကျွန်တော်သူ့ကိုပဲပေးထားတယ်ပေးထားပြီးတော့ကျွန်တော်အဲ့လိုမျိုးဗောမေ့သွားမှာဆိုလို့ဗောနော်သူ့ကိုပဲကင်ခိုင်းတာနောက်ဆုံးကားဘွားနေသူဆင်းပြီးတော့ကြံခဲ့မဲ့နေရာရောက်တဲ့ချိန်မှာသူအဲ့ဟာလေးပဲကင်တာไอ้พาวเวอร์สเตชั่นอ้าตื้นแม้หาบ่เนาะอ้าตื้นแม้อ้าตื้นจุ๋ยบ่าจังตุ๊ละแท้มาบ่ตื้ออยู่บ่ตื้อแล้วจังใส่ปุ๋ยเมยฮ่าเสียๆบ่เนาะพาวเวอร์สเตชั่นปาไปบ่มาแล้วตุ๊อ้าตื้นเนี่ยหาอยู่บี้ล่ะบ่เนาะอ้าปาได้แหละไอ้แท้แท้บี้ตั๋วบี้ลงมาอเปียงบ่กันอูบ่เนาะน่ะပြောจินน่ะโหตุ๊ตั่วตุ๋บ่ฮู้บ่ะตุ๊ตุ๊อภเฝซี้ตั่วส่วนตุ๊บโลเว้ยตุ๊หัวผิดๆผิดๆตุ๊ไล่ပြီးတော့ตุ๊ญัตนาเงยงาบ่เนาะจังเราก็ญัตนาเงยငယ်သေးခြင်းနဲ့ဆန္ဒမျိုးမဟုတ်ပါဘူးပေါ့ဒါပေမဲ့အဲ့လိုသူတို့ရဲ့ပုံစံတွေကအဲ့လိုဖြစ်နေတာလိုလိုလားလားနေပေါ့နော်ငါတို့အဖွဲအတွက်ဆိုရင်ငါတို့ဘသူ့ကိုပဲဘာပဲပြောပါပြောပါဆိုတဲ့ပုံစံမျိုးလေးတွေ့ရတယ်အဲ့ဒါကလည်းတကယ်ကိုအဖွဲကြီးစိတ်တက်အနေနဲ့ကြည့်မယ်ဆိုရင်အရန်ဂျီနူးဂျင်းနဲ့ဆရာကောင်းတယ်ပေါ့နော်အဲ့ပြောကြတော့ဒါလေးဆိုလည်းတကယ်လိုအပ်နေရဖြစ်တယ်နောက်တစ်ခါကျွန်တော်အဲ့မှာရှေ့တန်းမှာကျွန်တော်သွားရင်းနဲ့ဂျုံခဲ့ရတဲ့ညီမတယောက်ဆိုလည်းသူကသူ့မွေးနေ့အဲ့မှာကျွန်တော်ဒါရှေ့တန်းဒါအာဘူရှာဘူးအဲ့အဲ့ဒါလေးလဲစားခဲ့ရအဲ့လိုပေါ့ကျွန်တော်တို့ဒါအဖွဲ့တွေနဲ့တွေ့တဲ့အခါမှာသူတို့တွေနဲ့အမတရဟာလေးတွေဂျုံရတာပဲဖြစ်ဖြစ်အဲသူတို့ကိုရှာရှာပါပါအဲ့လိုမျိုးဟင်းနေပါလေချက်စားကျင်တာမျိုးတွေပဲဖြစ်ဖြစ်ကျွန်တော်တို့ပေးနိုင်ခဲ့တဲ့ဟာကအနည်းဆုံးတော့ကျွန်တော်က back 9000လောက်ရှိတယ်ပေါ့နော်အားလုံးပေါင်းမယ်ဆိုရင်ကျွန်တော်ကတောင်ဝိုင်းခီးစင်မှာကျွန်တော်တို့အဲ YouTube ကရတဲ့ငွေကြေးတဲကနေမှာကျွန်တော်က back 48000လောက်ကိုကျွန်တော်တို့အာကူညီပေးနိုင်ခဲ့တယ်ပေါ့နော်တစ်ဖက်တစ်လမ်းအနေနဲ့ကျွန်တော်ကူညီပေးနိုင်ခဲ့တယ်အဲ့ဒီပမာဏကတကယ်ပြောတော့ဘလောက်မှမရှိဘူးမြန်မာငွေနဲ့တွက်ရင်တော့အများကြီးပေါ့ဗျာနော်ဒိန်4800ဒိန်80 80လောက်ရှိမှာပေါ့အဲ့လိုမျိုးအထိကျွန်တော်ပေးနိုင်ခဲ့တယ်ဒါကတကယ်တမ်းပြောရင်တော့ကျွန်တော်ဝမ်တာစရာဂျီနူးစရာ PD ဖြစ်စရာအနေနဲ့ပြောတာပေါ့နော်ဒါတွေအားလုံးကကျွန်တော်တော်လန်ပြည်သူတွေတယောက်ချင်းစီတူချင်းစီရဲ့အကြည့်ရှုအားပေးမှုကနေရလာတဲ့ငွေကြေးကိုကျွန်တော်အားလုံးပါဝင်တဲ့စုပေါင်းအကူပေါ့နော်စုပေါင်းပါဝင်ပေးတဲ့အကူအနေနဲ့ကျွန်တော်ပြန်ပြီးတော့ကူပေးနိုင်ခဲ့တယ်ဆိုတဲ့ဟာလေးကိုဒီလိုမျိုးကြည့်ရှုပေးကြတဲ့ပြည်သူတွေအတက်အောင်လဲကျွန်တော်အခုလိုမျိုးပြောပြခြင်းဖြစ်ပါတယ်။နောက်ထပ်လဲကျွန်တော်ထပ်ပြီးတော့စူးစမ်းမယ့်အရာတွေအများကြီးရှိပါတယ်။အဲ့အတွက်လဲကျွန်တော်အဖွဲ့အစည်းအတွက်ကိုရောပေါ့နော်ကျွန်တော်တော်လိုင်းအတွက်ကိုရောရောပြည်သူတွေအနေနဲ့မေ့မထားကြပါနဲ့တန်တဲ့တလောက်လေးကူညီပေးကြစေခြင်းနဲ့ဒီထက်ခွန်အားဖြစ်စရာအကြောင်းအရာမျိုးတွေဒီထက်ပို့ပြီးတော့ကောင်းမွန်တဲ့ခီးစဉ်မျိုးတွေလဲကျွန်တော်ဆက်ပြီးတော့စီစဉ်ပါအောင်မယ်ဆိုတာကိုပြောရင်းနဲ့ကျွန်တော်ဒါတောင်ပိုင်းခီးစဉ်လေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ဗျ။ဆက်ကားလေးပြောပြီးပါခီးစဉ်အလုပ်ဆက်နောက်ဆက်ဆိုလို့ရှိရင်ဒါကျွန်တော်တို့ကတောင်ပိုင်းတောင်ပိုင်းပြောနေကြရပါဘောเนาะတကယ်မဟုတ်ဘူးလားတကယ်မဟုတ်ဘူးလားဆိုတဲ့ဟာကိုကျွန်တော်တို့လက်ရှိရေးပြလာကြည့်ရဲ့အချိန်မှာနေတိုင်းလှုပ်လှုပ်နေရတူတယ်တောင်ပိုင်းတွေအရန်အားရတယ်ဒါပေမဲ့ဘာကြောင့်ရတန်းကလဲဆိုတဲ့ဟာမပြည့်စုံခြင်းနေကြောင်းရတန်းလာဖြစ်တဲ့အတွက်ပြည့်စုံလုံလောက်အောင်ကျွန်တော်တို့ဝိုင်းပြီးတော့ခုကြမယ်ဆိုလို့ရှိရင်ဒီကြီးကမကြောက်ပါဘူးလို့အဲကျွန်တော်တို့အခုပေါ့နော်ဒါကတော့ပြန်တဲ့တန်းအောင်ရောက်ဒါပေမဲ့ရောက်တဲ့တော့တွင်မှာတော့ကျွန်တော်တို့စိတ်ညစ်စရာစိတ်သက်သာစရာတစ်ခုမှမတွေ့ခဲ့ဘူးပေါ့နော်အကုန်လုံးဒီရေရေပြင်ဆင်မှုတွေနင်းနာခံမှုတွေကြိုးစားမှုတွေကနေ့တိုင်းနေ့တိုင်းမှာတော့ဆောက်တော့ကိုကျွန်တော်တို့လည်းအတူတူရှိညာဖြစ်တဲ့အတွက်ကြည့်ကြရပါနော်နေ့တိုင်းမှာလုပ်တွေလုပ်ကြိုးစားပြီးတော့စစ်တပ်ကိုဘလို့ပြင်းလဲဆိုတာအကြံဉာဏ်နဲ့ကောင်းကောင်းတယ်ပေါ်တာရှိတယ်စီစဉ်နဲ့ကောင်းတယ်ပေါ်တာရှိတယ်ပေါ့နော်အဲ့တော့ဘာမှအားများကြမရှိပါဘူးလို့